ရခိုင်ပြည်နယ်မောင်နှမြို့နယ်မှာစစ်ကောင်စီနဲ့အာရခတပ်တော်အေရုတိုင်ပွဲပြင်းထန်လျက်ရှိရာအေးရဲ့ထိုးစစ်ကိုမခံနိုင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်အချို့လီရီနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကိုဝင်ပြေးရာဘင်္ဂလားဒေ့ရှ်ကလက်မခံတဲ့အတွက်နမ့်မြင့်တွင်မျိုးနေတဲ့လူသိရပါတယ်။မနေ့ကဇူလိုင်လ14ရက်နေ့ကမောင်တောနယ်စပ်ကနေဘင်္ဂလားဒေ့ရှ်နိုင်ငံတက္ကနာရှပူရီကျွန်
ွေမခံမဲမောင်းထုတ်ခဲ့တယ်လို့သိရပါတယ်။ဘနက်ပိုင်းမှာနေနစီနဲ့တက်သား40လောက်ပါတဲ့အဖွဲ့ရဲ့ညနေ9နာရီမှာတက်သား30ပါတဲ့နေနစီရဲ့ကန့်ခတ်ပြီးဘင်္ဂလားဒေ့ဝင်မှုကြိုးစားတာကန့်ညင်ဆောင်တက်တွေကအဝေးမခံမဲမောင်းထုတ်လို့လက်မြစ်ထဲဒီတိုင်းညှောနေတယ်လို့သိထားပါတယ်လို့ကြက်ခိုင်းစည်ရေးသတင်းရှင်းမြစ်က ERE Times ကိုပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့ကနေဆက်ဖြတ်ကျော်ထွက်ပြေးခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်28ဦးဇူလိုင်လ10ရက်နေ့နဲ့17ရက်နေ့ကဝင်ရောက်ထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်100ကျော်ကိုဘင်္ဂလားဒေ့ရှ်ကန့်ညင်ဆောင်တက်တွေကကယ်ဆယ်ပြီးလက်နက်ဖြုတ်သိမ်းကတောင်းတမီ MPGB စကန်အနီထိမ့်သိမ်းထားတယ်လို့သိရပါတယ်။လက်ရှိမှာစစ်ကောင်စီတပ်ဖွဲ့ဝင်90ကျော်ဟာတေးလေးစီးနဲ့နက်မြစ်ထဲမျောပါနေပြီးဘင်္ဂလားဒေ့ရှ်နိုင်ငံကိုဝင်ရောက်တာကြိုးစားလျက်ရှိတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီ15ရက်နေ့ကမောင်တော်ကနေထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်330နဲ့ဧပြီလ25ရက်နေ့ကဘင်္ဂလားဒေ့ရှ်တဲ့ဝင်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်288ဦးလို့ကိုမြန်မာနိုင်ငံတွင်းအကြောင်းမျိုးမျိုးနဲ့ဖမ်းဆီးခံထားရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားအကျဉ်းသားတွေနဲ့လဲလှယ်ဖို့မြန်မာနိုင်ငံကိုဘင်္ဂလားဒေ့ရှ်အစိုးရကလွှဲပြောင်းပေးခဲ့ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ17ရက်ကမကြီးချောင်းနေသားဆောင်တက်စကန်ကိုအင်းကသိမ်းပိုက်ခဲ့ရာအစူပါစကန်ကနေသားဆောင်တက်ဖွဲ့30ကျော်ပလေးနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့တယ်လို့အင်းကထုတ်ပြန်ပြောဆိုထားပါတယ်။မောင်နှောတိုက်ပွဲတွေမှာအင်းရဲ့ထိုးစစ်ကိုမခံနိုင်ပဲဘင်္ဂလားဒေ့ရှ်ကိုထွက်ပြေးနေတဲ့စစ်ကောင်စီတက်ဖွဲ့ဝင်တွေကိုစစ်ကောင်စီကပြန်လည်ခေါ်ယူပြီးမောင်နှောတိုက်ပွဲနဲ့တန်တွဲတိုက်ပွဲတွေမှာပြန်လည်အုံပြုနေရှိတယ်လို့သိရပါတယ်။